အေးပြက်သွင်းပန်းနွမ်းနယ်နေရင်လည်းခေါင်းကိုက်စေနိုင်ပါတယ်အပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်ဒါရီအလုံးအတွက်ဆိုရင်ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါလာကက်ခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလင်းလင်းစွာသက်သာပြတ်ပြင်းစေပါတယ်ထိုင်းနိုင်ငံမဲဆောင်မြို့မှာမြန်မာနိုင်ငံသားအများစုနေထိုင်တဲ့ခွန်ထောင်နွားစည်းတန်းအပါအဝင်ရက်ကွက်6ခုမှာနေထိုင်ပြီးအလုပ်လုပ်ကင်နေတဲ့အထောက်အထားမပြည့်စုံတဲ့မြန်မာလုပ်သား300ကျော်ကိုဒီကနေ့မနက်ပိုင်းကဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်မဲဆောင်မျိုးရက်ကွက်6ခုအတွင်းကိုထိုင်းနိုင်ငံတက်ခရိုင်လာဝကမှာဦးစီးပေးတက်ရဲတပ်ဖွဲ့ခရီးသွားရဲ346နေချားဆောက်စစ်တပ်နဲ့အလောက်ကင်နေရာချထားရဲ့အဖွဲ့ဝင်များအပါအဝင်အင်အား100ခန့်ကနိုဝင်ဘာလ1ရက်နေ့နေ့ကပိတ်ဆို့ဖမ်းဆီးခဲ့ခြင်းဖြစ်ပြီးဖမ်းဆီးခံရသူတွေထဲမှာမြန်မာလူသားအမျိုးသား201ဦးနဲ့အမျိုးသမီး120ဦးပါရှိခဲ့တာဖြစ်ပါတယ်ထိုင်းလာဝကရဲတပ်ဖွဲ့နဲ့တာဝန်ရှိသူများကအဆိုပါရက်ကွက်အတွင်ကိုဝင်ရောက်စစ်ဆေးဖမ်းဆီးစဉ်အချို့အလုသမားများမှထွက်ပြေးခဲ့လို့လွတ်မြောက်ခဲ့သူရှိသလိုပြေးချိန်မရတာကြောင့်အဖမ်းခံရသူတွေရှိခဲ့ပြီးအထောက်အထားပြေးဆောင်သူနဲ့ကလေးငယ်တွေကိုပြန်လည်လွတ်ပေးခဲ့ကအထောက်အထားမပြေးဆောင်သူမရှိသူနဲ့ဗီဇာရက်လွန်နေထိုင်သူတွေကိုဖမ်းဆီးခဲ့တယ်လို့သိရပါတယ်ဖန်စီရေးမှာပါဝင်တဲ့အဖွဲ့ခေါင်းဆောင်တက်ခရိုင်လာဝကဒရိုက်တာမစ္စတာမင်းလာတနာပတိကဖန်စီခံရပြီးအထောက်အထားမပြည့်စုံသူတွေကိုအလုသမားဥပဒေနဲ့အရေးယူသွားမှာဖြစ်ပြီးတရားဝင်အလုသမားများဖြစ်လာစေရေးအတွက်တစ်လနှစ်ကြိမ်စစ်ဆေးအရေးယူသွားမယ်လို့လည်းပြောပါရယ်မဲဆောက်မြို့အပါအဝင်တက်ခရိုင်ကိုမြို့နယ်အတွင်းတရားဝင်အလုံယုံဆက်ယုံ200ကျော်တရားမဝင်အိမ်အလုံယုံ1000ကျော်တို့မှမြန်မာနိုင်ငံသား2သိန်းခန့်အလုံလောက်ကင်လျက်ရှိပြီးအထောက်အထားမဲ့မြန်မာနိုင်ငံသားအများပြားရှိကြောင်းသိရပါဗျ။ပြီးခဲ့တဲ့အော်တိုဘာလ3ရက်နေ့ကလည်းမဲဆောက်မြို့မြောက်ဘက်6ကီလိုမီတာအကွာရှိကုလွန်ရက်ကွက်အလုံယုံများမှအလုံလောက်ကင်နေသောအထောက်အထားမပြည့်စုံတဲ့မြန်မာလူသားအမျိုးသား40ဦးနဲ့အမျိုးသမီး28ဦးတို့ဖမ်းဆီးခံခဲ့ရပါဗျ။